900ကျက်ကမောင်လေးဟင်းတစ်မျိုးနဲ့ဒီအသီးရွက်အသားငါတပွဲကို900ရောင်းတယ်အဟင်းတစ်မျိုးနဲ့ငပိတို့စရာနဲ့ကိုအမစိုင်မစားမယ်ဆိုလို့ရှိရင်900ရောင်းပြီးတယ်ပါဆယ်ဆိုလို့ရှိရင်တော့အမဘူးတွေဇွန်းတွေအဲ့တွေဝယ်ရလို့ပါဆယ်ဆိုရင်တော့တထောင်ယူပါတယ်ဈေးနှုန်းတစ်ခုဘလို့တတ်မှတ်လိုက်တာလဲဆိုတော့အမချက်ကြည့်ရပေါ့နော်ချက်ကြည့်ရထမင်းတစ်ပြီကိုချက်ကြည့်ရဒီလိုဟင်းဆိုလဲတပိတ်တာကိုချက်ကြည့်ရပေါ့ချက်ကြည့်ပြီးတော့ပွဲအယူတက်ကိုဖြန်းမြကြည့်လိုက်တယ်ပေါ့နော်ကြည့်လိုက်တဲ့အခါမှာအော်ဒီလောက်ဈေးနှုန်းနဲ့ဆိုရင်အဲဒီလိုတော့ရောင်းလို့ရမယ်ဆိုပြီးတော့မှအဲ့လိုပဲအရင်ဆက်သက်ပြီးတော့ပဲသတ်မှတ်လိုက်တာပေါ့ဘလူရီရဲ့ကြောင့်ဖွင့်ဖြစ်သွားရလဲဆိုတော့ဒီအမားတို့ဒီကုံစင်းနှုံးတွေတက်တော့ဒီရက်တီရတာမလွယ်ဘူးပေါ့နော်အမားကိုယ်တိုင်လည်းအဲအလုံးမရှိဘူးဒီဆိုင်မဖွင့်ခင်ရပေါ့အမားကိုယ်တိုင်လည်းအလုံးမရှိဘူးမိသားစုကိုလည်းမကြည့်နိုင်ဘူးပေါ့နော်အဲ့လိုခက်ခဲနေရပေါ့နော်အဲ့လိုခက်ခဲနေတဲ့အချိန်မှာအပြင်မှာလှုပ်လှုပ်တဲ့လစာနဲ့မိသားစုကိုကြွေးရတာနဲ့အမားစားဖို့နဲ့ကလုံးဝအဆင်မပြေဘူးအဆင်မပြေတဲ့အချိန်မှာအမားကိုယ်တိုင်လည်းခက်ခဲနေတယ်အမားလိုပဲခက်ခဲနေတဲ့လူတွေကလည်းအများကြီးပဲအဲ့တော့အမဘလို့လှုပ်ပေးနိုင်မလဲပေါ့နော်အဲ့အမစဉ်းစားလိုက်တော့အဲငါဒီလိုလေးရောင်းပေးလိုက်ရင်ငါတို့မိသားစုလည်းပြေးအဘေးကခက်ခဲနေတဲ့လူတွေလည်းတောင်းတနေရနေတေးသေးမောမောအဆင်ပြေသွားနိုင်နေဆိုပြီးတော့အဲ့ရွယ်ချက်နဲ့ဒီမှာစပြီးလှုပ်ဖြစ်သွားတာပေါ့နော်အဲစပြီးလုံးမယ်ဆိုတော့အမကဒီလှုပ်ရှင်လဲဆိုတော့စိတ်ပဲရှိတာပေါ့နော်အမမှာအဓိကပတ်စံပဲနေနော်ရင်းနှီးမရှိဘူးပေါ့မရှိတဲ့အခါအမအဖေကိုအမအကူအညီတောင်းတယ်ပေါ့နော်ဟုတ်အမအဖေကိုအကူအညီတောင်းပြီးတော့ပဲအမအဖေရဲ့ထောက်ပံ့မှုနဲ့ပဲအမဒီဇိုင်းလေးကိုဖွင့်နိုင်ခဲ့တာပါစပြီးတော့ရောင်းတော့ကတော့အဲတရက်ထဲနဲ့၄-၅သိန်းမိုးလောက်ရောင်းရတယ်တရက်ထဲနဲ့လူတွေစုပြုံကြလာပြီးတော့ပေါ့နော်ဝိုင်းပြီးတော့မှအဲ့လိုမျိုးအားပေးကြတာအဲ့စဖွင့်တော့ကတော့ဒါတိတိတသားကြီးပေါ့ဟုတ်အဲစဖွင့်တော့ကတော့အမ၈မျိုး၉မျိုးတော့အ ਨੇ ဆုံးချက်တယ်ခုနောက်ပိုင်းတော့10မျိုး12မျိုး13မျိုးအဲ့လိုမျိုးဟိုချက်ပေးနိုင်တဲ့နေ့ဆိုချက်ပေးနိုင်တယ်လို့ချက်ပေးရပေါ့နော်တကယ်လို့နည်းနည်း order တွေပါရှိလို့ချက်မပေးနိုင်တဲ့နေ့ဆိုလို့ရှိရင်အ ਨੇ ဆုံး9မျိုး10မျိုးတော့ချက်ပါတယ်ပီတိဖြစ်တာပေါ့အဓိကအမစေတနာသာခံပြီးတော့လဲဗဒါတရားကိုဘယ်လိုပြောမလဲအခြေခံပြီးတော့လုပ်ဖြစ်တာပေါ့နော်ပြီးတော့ညီမတို့လိုအမတို့လိုဒီအခြေခံလူတန်းသားတွေလူတန်းသားတွေရဲ့အဆင်ပြေဖို့အတွက်အမဖွင့်တာဆိုတော့အားလုံးအဆင်ပြေအောင်ရည်ရွယ်ချက်နဲ့ဖွင့်လာဆိုတော့အမနေ့တိုင်းတော့ပီတိဖြစ်ရပါတယ်။အာသူတို့ကတော့စိုက်တယ်လူများပါတယ်။စားရတာရောဈေးနှုန်းရောအဆင်ပြေတဲ့လူများတယ်။အဲတချို့ကြတော့လည်းအဲ့လိုမျိုးအဆက်ကြောက်တဲ့လူကတော့အဆင်မပြေဘူးကွနော်။အမချက်တာကြတော့အဆက်တွေများတယ်။အမကိုယ်တိုင်လည်းအဆက်အရန်ကြိုက်တော့အဆက်ကြိုက်တဲ့လူတွေအတွက်ဆိုရင်တော့အရန်အဆင်ပြေတယ်။ဒါပေမဲ့အဆက်ကြောက်တဲ့သူအတွက်ဆိုရင်တော့အဆင်မပြေဘူးကွနော်။ဆက်လို့မစားနိုင်ကြဘူးကွနော်။အဲ့လိုမျိုးတော့ရှိပါတယ်။လိုဟင်းရရရလဲဆိုတော့ကြက်သားဝက်သားငါပြီးတော့ကြက်ဥပြီးတော့ငါချောက်ပြီးလို့ရှိရင်ခရူးတို့ဂုံးတို့ကတော့အဓိကပေါ့နော်ခရူးဂုံးကတော့အရင်အစားများကြတယ်အစားများကြတယ်အခုတော့အခုရက်ဒီမှာတော့ဂုံးအောင်ဝယ်လို့အဆင်မပြေဘူးဖြစ်နေတယ်အဲ့တော့ခရူးကတော့နေ့တိုင်းမပါမဖြစ်ပေါ့နော်အဲအဲ့လိုမျိုးကြက်နဲ့ဟာတွေကတော့ဒီအရွက်ကြော်ပေါ့နော်အာလူးနဲ့ဝက်သားပြီးလို့ရှိရင်အရွက်အစိမ်းကြော်တရက်ရှင်သုံးချမောင်ကြော်အဲ့လိုမျိုးတွေပေါ့နော်အတီးရွက်နဲ့အသားငါးနဲ့တော့ဒါညှပြီးတော့ချက်ရတာပေါ့နော်ဘလို့ပုံစံထည့်ပြီးလဲဆိုလို့ရှိရင်900ရံဆိုလို့ရှိရင်အသားတစ်မျိုးဆိုရင်အသားတစ်ဒုံနဲ့ဥမာကြက်သားကြက်ဘူးသီးဆိုရင်ကြက်သားတစ်ဒုံနဲ့ကြက်ဘူးသီးနှစ်ဒုံသုံးဒုံလောက်နဲ့အဲပြီးလို့ရှိရင်ငပိရီတို့စရာနဲ့အဲ့လိုမျိုးဆိုရင်900ပေါ့နော်အဲ့လိုမျိုးထည့်ပေးပါတယ်။အော်ချက်တာကြတော့လေအမတို့ကဥမာရခိုင်ကြက်ဆိုရင်ဥမာကြက်သားကိုဒီနေ့စီပြန်ချက်လိုက်တယ်ဆိုရင်နောက်နေ့မှကြက်အာလူဖြစ်မယ်။အဲနောက်နေ့ဆိုရင်ကြက်ရခိုင်ကြက်ဖြစ်မယ်။နောက်နေ့ဆိုကြက်ပင်စိမ့်ဖြစ်မယ်။ကြက်သပလင်ဖြစ်မယ်။အဲ့လိုမျိုးလေးတွေပုံစံလေးတွေတော့ပြောင်းလဲပြီးတော့ချက်ပေးရပေါ့နော်။ပြီးတော့ဒီဝတ်သားဆိုလို့ရှိရင်လည်းအဲ့လိုပဲအချိုချက်ရှိမယ်ဝတ်တနည်းချက်ရှိမယ်အဲ့အဲ့လိုမျိုးပေါ့ညီမတို့အမတို့ငရုတ်သီးနဲ့အိမ်ချက်တလိုမျိုးအဲ့အဲ့လိုမျိုးငရုတ်သီးခွဲချမ်းနဲ့အဆက်ချက်ရှိမယ်အမျိုးမျိုးလေးတော့အဲ့လိုမျိုးပြောင်းလဲပြီးတော့အရသာကိုပြောင်းလဲပြီးတော့ချက်ပေးပါတယ်အဲအဲ့ဒါကတော့အမဈေးသွားရင်မူးလဲခြင်းတယ်တကယ်လည်းမူးတယ်ကုန်စင်းနှုံးတွေကတအားတက်နေအခုဆိုရှင်ဝတ်သား2000ဈေးဝယ်ရတယ်စက်သားဆိုလို့ရှိရင်အမစရောင်းတော့ဝတ်သားက12000ကြက်သားက9000ပဲရှိရအခုဆိုရင်ကြက်သားက1000ကျော်ဝတ်သားက2000ဆိုတော့လေ
တွေးတက်ပြီးဘူးကလဲနေတယ်ဒါပေမဲ့ဘယ်လိုလုပ်ရလဲဆိုတော့ဥမာစက်သားကဈေးတက်သွားတဲ့အတွက်ကြောင့်မလို့စက်သားကအတုံးသေးပြီးတော့ဘူးဒီနဲ့ရောရတာတို့အာလူးနဲ့ရောရတာတို့အဲ့လိုမျိုးတော့ကြံဖန်ရတာပေါ့နော်ဒီကိုပေးလဲပေးနေတယ်အရင်တိုင်းထက်လည်းမလျော့သွားခြင်းဘူးအဲ့လိုမျိုးဆိုတော့နည်းနည်းတော့ကြံဖန်ရတာပေါ့ကြိုးစားရတာပေါ့နော်ကြံဖန်ရတာဆိုတာတဲ့ဒီပေးနိုင်အောင်ကြိုးစားရတာပေါ့အဲ့လိုမျိုးတော့ရှိရအကုန်သေးနှုံးနေတက်လာတော့လုံးဝတော့မပြေဘူးဒါပေမဲ့အမပြေအောင်လုပ်တယ်ဆိုင်ရတော့မနဲ့မိုးလင်းနေရောင်းရတာမိုးလင်းနေရဆိုတာမှ၈နာရီလောက်ဆိုလို့ရှင်တော့နှင်းရတော့နှစ်မျိုးသုံးမျိုးတော့ကြက်ပြီပေါ့နော်အဲ့ဒီအချိန်လေးကတော့ဖွဲ့ဖွဲ့နဲ့ရောင်းနေရမနဲ့စာအစာပြီးတော့ခုကရောင်းရတာအရင်တော့မှနှိမ့်လေစာအတွဲပေါ့နော်နှိမ့်လေစာတနက်စာလေးတို့တော့အစင်ပြေသွားရင်ဆိုတော့စိတ်နဲ့အမဖွင့်ခဲ့တာအခုတော့မနဲ့စောစောကနေပြီးတော့မှအမတို့ဖွင့်ပြီးဒီမှာဆိုင်အရှိကိုခင်းလိုက်ပြီးဆိုရဲစပြီးရောင်းရတော့တာပဲအဲ့ရနေပြီးတော့အစီသုံးချိန်ကတော့17နာရီ12နာရီတနာရီထိပေါ့ဟိုဘက်2နာရီ3နာရီကတော့မသေးကြတော့အဲ့ချိန်ဆိုတော့ကြက်ဥကြော်နဲ့လည်းရရင်ရမယ်။ဒီကကြံတဲ့ဟင်းတစ်မျိုးနှမျိုးနဲ့ပေါ့နော်။အဲ့လိုမျိုးတော့အဲ့လောက်ဆိုအဲ့ဟင်းတွေပဲရတော့မယ်။အဲ့ဒါဘယ်လိုလုပ်ရလဲဆိုတော့အခုအရင်ကတော့အမတစ်ယောက်နဲ့ဝန်ထမ်းနှစ်ယောက်နဲ့ပေါ့နော်။အခုကတော့အမေတို့လာပြီးဝိုင်းကူပေးတယ်။အမေရှိမယ်၊အမေယောက်ျားရှိမယ်ပေါ့နော်။ပြီးတော့ဝန်ထမ်းညီမလေးနှစ်ယောက်ရှိမယ်။လောလောဆယ်တော့ဒီ၄ယောက်ပေါ့။ဒီဆိုင်မှာ၄ယောက်အမအောင်ဆို၅ယောက်ပေါ့။ဟုတ်ကဲ့။ဟောတန်ရှင်းမှုပိုင်းရတော့မောင်လေးပစ္စည်းပစ္စယတွေကိုတော့အမတို့ကအခုကမိုးရင်းဆိုရင်ပေါ်တယ်။ရင်ပေါ်တော့ဒီရင်မနာအောင်လောရတယ်အမမှန်ရင်တော့ဝယ်ကျင်တယ်ဒါပေမဲ့မဝယ်နိုင်ဘူးပေါ့နော်အဲ့ဒီတဲကိုထည့်လိုက်ရင်နောက်ထပ်ကုန်စည်နှုံးတွေတက်လာနဲ့ဟိုမဖြည့်နိုင်မှဆိုလို့ပေါ့နော်မဝယ်နိုင်ဘူးအခုကတော့ရက်ခတ်ဖျောင်းနိုင်ထုံးပေါ့နော်အဲ့လိုမျိုးရှက်တက်ပြုတ်တဲ့နေရာမှာဆိုလို့ရှင်လဲတသက်ရရတော့လောက်ပါတယ်တန်ရှင်းမှုပိုင်းကိုတော့အမဂေးယူဆိုင်ပါတယ်အမ်ထိုင်စားအတွက်ကြတော့အမဒီမှာသပွဲနဲ့ဟို၃ဝိုင်းပေါ့နော်၃ဝိုင်းတော့စီစဉ်ပေးထားတယ်အဲပါဆယ်သမားတွေကြတော့လဲပါဆယ်ဝယ်သွားကြတယ်ပေါ့ထိုင်စားရလူလည်းများတယ်ပါဆယ်လည်းအခုနောက်ပိုင်းကတော့များလာတယ်ဆိုင်ကအခုအမပုံမှန်တက်မှတ်လိုက်တဲ့ပုံမှန်နှုံးထားပေါ့နော်တရက်ကို3သိန်းမို့လားအမရောင်းပေးမယ်အရင်တော့4-5သိန်းပို့ရောင်းပေးတယ်ဒါပေမဲ့အဲ့နှုံးထားကြတော့အမနေ့တိုင်းကြီးဆိုတော့ပင်မှန်းတယ်ကိုကရေရှည်လုတ်သွားချင်တာလေနော်ရေရှည်လုတ်ပေးချင်တာလုတ်ပေးချင်တဲ့ဆိုတဲ့ခါကြတော့တရက်ထဲနဲ့ရမ်းပင်မှန်းသွားလို့မဖြစ်ဘူးအဲ့တော့အမတရက်ကို3သိန်းနှုံးဖို့တော့ဆိုင်မှာပုံမှန်ရောင်းပေးတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီ3သိန်းနှုံးဖို့လောက်ကုန်ချက်ပြုတ်တယ်ပေါ့နော်ချက်ပြုတ်ပြီးအဲ့ဒါကကုန်လဲဆိုရက်လိုက်တယ်ရင်လုံမျိုးထက်ချက်တာမျိုးတွေတော့ထပ်မလုံးနိုင်တော့ဘူးညနေပိုင်းကိုတော့အမရောင်းမှုအစီအစဉ်မရှိဘူး။ရောင်းမှုအစီအစဉ်မရှိတော့အမမနေ့7နာရီကနေပြီးတော့ရင်တော့ညနေ9နာရီထိရောင်းနေပေါ့နော်။အခုနောက်ပိုင်းကကျင်းနေရစောစောကုန်တာဆိုတော့မနေ့7နာရီကနေပြီးတော့ညနေ3နာရီလောက်ထိပဲတေချာတော့တယ်ပေါ့။ဟုတ်ကဲ့အဲ့ဒီတော့ကအမဘယ်လိုပြောရမလဲဆိုတော့ပေါ့နော်တချို့ကတော့လူကတယောက်နဲ့တယောက်နဲ့အကြိုက်တော့မတူဘူးပေါ့နော်ဒီမမကရည်ရွယ်တာလဲအမတို့လိုအောက်ခြေလူတန်းသားတွေအတွက်ပဲရည်ရွယ်တာပေါ့နော်ရည်ရွယ်ပြီးတော့မှအမတို့ကအစဉ်ပြေစေခြင်းနဲ့စေတနာနဲ့ဖွင့်တာဖွင့်တဲ့ဟာကိုတချို့ကြလဲဒီလိုမျိုးဟင်းလျာတွေမစားနိုင်တဲ့လူကတသက်ရှိရဲ့အဲ့မစားနိုင်နေလို့ကလာစားတဲ့ခါကျတော့အစဉ်မပြေဘူးပေါ့ရတာဘယ်လိုဖြစ်တယ်ပေါ့အဲ့လိုမျိုးဝေဖန်တာမျိုးတွေတော့ရှိတယ်ဒါပေမဲ့အမကဂရုတော့မစိုက်ဘူးအမြဲတမ်းအမကိုအားပေးနေတဲ့လူတွေကပြေနေတယ်သူတို့ပြေအမတော်ပြီကျန်တဲ့ဟာတွေတော့အမကြည့်ရောမဆိုင်ဘူးပေါ့နော်အမားတို့ငပိရရကြတော့အမရန်ကုန်ကမဟုတ်ဘူးအမားတို့နတ်တလင်းဖက်ကနတ်တလင်းဖက်ကနေပြီးတော့နှမ်းမာပြီးတော့ဝယ်တယ်ပေါ့နော်အမားတို့ဘက်ကငပိရအရန်ကောင်းတယ်စားဘူးတဲ့လူသိပါတယ်အဲ့ဒီငပိကိုအမားပုံလိုက်မာတာပုံလိုက်မာပြီးတော့ကိုယ်တိုင်ကြိုတာကြိုပြီးတော့ငရုတ်တီကိုအမားတို့ကကြတော့ငရုတ်တီနဲ့ပုံစံချောက်ကိုလှော်တာပေါ့နော်ငရုတ်တီနဲ့ပုံစံချောက်ကိုလှော်တယ်ပြီးလို့ရှိရင်တိတ်ပြီးတော့မှဒီစွမ်းနာကြိုထားတဲ့ငပိနဲ့ပြန်ဖြော်တာဒီမှာလိုမျိုးငပိရေကြိုပြီးတော့မှဟိုအချိုမုံးပြစ်ထက်စားပြစ်ထက်အသောမုံးပြစ်ထက်လိုက်တာမျိုးမဟုတ်ဘူးပဇွန်နေပိုင်နဲ့တိချာဖြော်ထားတာပေါ့နော်အရသာရှိရှိလေးဖြော်ထားတာပါငပိရောကြိုက်တယ်လို့များကြတယ်မကုံနဲ့ရမရှိဘူးမလဲစဖွင့်နေကမကုံလို့အသွင်ပြလိုက်ရတာလည်းမရှိဘူးမကုံလို့စားပြလိုက်ရတာလည်းမရှိဘူးအကုံကုံကလို့မစားလိုက်ရတာပဲအော်ဒီရောလေရှုံးလို့ရပဲရှိတာကုံတော့ကုံကပစ္စည်းကုံဒါပေမဲ့တခါညက်ကိုအရင်ပြက်မြဲရတယ်ပဲကြုံခဲ့ဘူးလားအဲ့လိုရတယ်အဲဟောပေါ့အဲ့တော့ဘယ်လိုလဲအကုံဒီနေ့တော့ချက်လိုက်တယ်ပေါ့ချက်လိုက်ပြီးတော့ပုံမှန်ဆိုရင်ဥမာကွာတရက်ကို3000ပို့တယ်အမဒီနေ့ဈေးသွားလိုက်တယ်ဥမာ2000နဲ့သွားလိုက်တယ်ပေါ့ပြန်ရောင်းလိုက်တာ2000 3000ရတယ်ပေါ့အဲအဲ့3000လေးရစုပြီးရထည့်လိုက်တယ်ပေါ့အဲအဲ့လိုမျိုးနောက်နေ့ကျရင်ချက်လိုက်တယ်အဲ့နေ့ဥမာပေါ့ကိုရဲ့အသီးမိတ်ဆွေအဲ့တည်းလာစားလိုက်တယ်အဲလာလို့ကျွေးလိုက်တယ်လာစားလိုက်တယ်ဆိုတော့လာစားဖြစ်မှာဆိုလာလို့ကျွေးလိုက်တယ်ပြီးရင်အမအနေတိုင်းနေ့စဉ်အလူရှိတယ်နေ့စဉ်အလူကကြတော့ဒီတန်ကားတော်တွေ
တန်ဃာတော်တွေပေါ့နော်ကြွားသမျှကိုအမစွန့်ငယ်ရက်သမျှကိုအမစွန့်လောင်းတာစွန့်လောင်းတာအလူရှင်ရှိရဲ့ရက်တွေရှိတယ်အလူရှင်မရှိရဲ့ရက်တွေလည်းအမကလောင်းတာအလူရှင်ရှိရဲ့ရက်ကြလောင်းပြီးတော့အလူရှင်မရှိရဲ့ရက်ကိုကြော်စုံလို့အမမပြောဘူးနေ့စဉ်အမလှူတယ်အေးလှူတာများသွားတဲ့နေ့ပြီးလို့ရှိရင်အဲအဲ့လိုမျိုးပေါ့ကလေးတွေလာတောင်းတာကလေးတွေရှိတယ်ပြီးတော့ဒီမှာပေါ့ဝယ်စားလို့အဆင်မပြေတဲ့အကူတွေအဖွားတွေအတော်တွေပေါ့နော်အဲ့ဒါတွေရှိတယ်သူတို့လာတောင်းတယ်အမပေးလိုက်တာပဲအဲ့ဒီပေးတာကျွေးတာများသွားတဲ့နေ့အရင်နေ့ကပေါသွားတဲ့ခါမျိုးတော့ရှိတယ်ဒါပေမဲ့အမအဲ့ဒီအရင်ပြုတ်သွားလို့ဆိုပြီးတော့မှဟိုဘာမှဖြစ်ဘူးစိတ်မကွက်ဘူးစိတ်မညုံညင်ဘူးအမဘယ်ကနေဖြစ်ရမလဲပဲအမတွေးတယ်အမတခြားဘက်မှာပဲပြန်ချတယ်ပေါ့နော်အဲ့လိုဒီမှာတော့အများဆုံးရောင်းရတာတော့ဒီတင်တဲ့လူတင်တဲ့သားတွေပြီးရင်ဒီရက်ွက်ထဲကဒီအနေရင်လုံသားတွေပြီးလို့ရှိရင်ဒီဖိုးဖွားတွေပေါ့နော်ဖိုးဖွားတွေထက်စားဖို့တော့လည်းအဆင်မပြေတဲ့ဖိုးဖွားတွေပေါ့အဲသူတို့လာပြီးဝယ်စားအများကြပါတယ်ဒီအမကိုဒီ comment နေမှာပြောကြတာပေါ့နော်ဘာတွေပြောလဲဆိုတော့အာဒါမဲ့တရားမှ9ယောက်လောက်ပဲပြောတာပါအဲ့ဒီ9ယောက်လောက်ကလည်းယောက်ျားကြီးတွေအမက main လေးတယောက်ဒီသားစုကိုလုံကျွေးနေတဲ့ကိုမိဘတွေကိုလုံကျွေးနေတဲ့မိန်းကလေးတရားအဲ့ဒီမိန်းကလေးတရားကိုသူတို့ဘာကြောင့်အဲ့လိုမျိုးပြစ်တယ်နေပြီပြစ်တယ်ပြောလဲပေါ့နော်သူတို့တော့တခုတော့ပြောချင်တယ်အမကပေါ်ပင်လှုပ်ရှင်လို့လိုမျိုးလှုပ်တာလို့သူတို့ပြောကြဒါသူတို့မသိလို့လည်းဖြစ်မှာပေါ့နော်အမစိတ်ကိုသူတို့မသိလို့ပြောတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့ညီမအဲ့လိုမျိုးလှုပ်တာမဟုတ်ဘူးဆိုတော့ပြောပြချင်တယ်ရှင်းပြတာတော့မဟုတ်ဘူးပြောပြချင်တယ်အမပေါ်ပင်ဆိုရင်တော့ဒီလောက်ပင်ပန်းနဲ့ပေါ်ပြီးဟိုမှမလှုပ်ချင်ဘူးဒီလောက်နေတိုင်းသေးသွားခေါင်းမူးလဲရှင်နေတဲ့အလုပ်ကြီးတော့အမပေါ်ပင်ဖြစ်နေမလို့ချင်ဘူးเนาะဒါပေမဲ့အမလိုမျိုးမိသားစုကိုလှုပ်ကြွေးနေတဲ့ကလေးတွေရှိတယ်တကယ်ပဲဆယ်ကျော်တက်နေအကြောင်းတက်ရမယ်ယူရီအကြောင်းမတက်ရဘဲနဲ့အလုပ်လုပ်ပြီးတော့ဒါစားလေးတသိန်းကျော်လောက်ကိုမျှော်မှန်းပြီးအလုပ်လုပ်ပြီးတော့မိသားစုကိုလှုပ်ကြွေးနေတဲ့ကလေးတွေအများကြီးရှိတယ်အမတို့တို့အတွက်အမလှုပ်ပေးနိုင်တာလေးကိုသေးသေးမောမောလှုပ်ပေးတာအဲ့အတွက်မကူညီနေပြီးတော့အမတခုပြောချင်တာအမအလူငွေနဲ့ရက်တည်တာမဟုတ်ဘူးအမအဖေရှိရယ်ဆိုရယ်စိတ်တစ်ခုနဲ့အမအဖေကိုအားကိုးပြီးတော့အမလှုပ်ရှင်တဲ့စိတ်နဲ့ပေါင်းဆက်ပြီးတော့မှမေတ္တာနဲ့လှုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အမကတော့ရှေ့ဆက်ပြီးတော့အများကြီးဖြစ်အောင်လုပ်မယ်အဲ့အပြစ်မြင်တဲ့လူတွေကိုလည်းကိုယ်တိုင်သဲတွင်းစားလောက်မကူညီနိုင်မဲနဲ့ဘေးရနေပြီးတော့အပြစ်မပြောကြပါနဲ့ပေါ့နော်အပြစ်ပြောရင်လည်းဘေးမဆိုင်ပါဘူးအမဆိုင်နာမည်လေးကတော့ငွေလောင်းအဲလိမ့်စာကတော့အမဆိုင်နာလန်းတော့ဒီဂျောဒလန်းမှာပေါ့ကြောင်မြောင်းမှာရှင့်